အားလုံးမိင်္ဂလာပါပုံမှန်မှာ ကိုဒမာနေရာမှာယခုတည်တဲ့နိုင်ငံတွေအဖြစ်တည်ရှိနေတဲ့ရုရှား၊ယူကရိန်း၊အဇာဘိုင်ဂျန်စသဖြင့်နိုင်ငံပေါင်း၁၅နိုင်ငံပါဝင်တဲ့ရခိုင်ဆိုဗီယက်ပြည်အောင်စုဖြစ်တည်ရှိနေခဲ့ရုံးကဆိုဗီယက်ကိုဒမာကြီးလက်ဗျာရှင်ကရွေးချယ်ခံခဲ့ရပါတယ်။လက်ဗျာရှင်ဟာဘလုံးသမိုင်းရဲ့အကောင်းဆုံးကိုဒမာကြီးအဖြစ်သတ်မှတ်ခံထားရသူလည်းဖြစ်ပါတယ်။အခုလိုနှစ်ကာလကြာရှည်စွာ
काफू बायर्न म्यूने ने जर्मनी गजादमाजी भगिन बावा एसी मिलान ने इटली कैसे मुजी पोलो मार्डिनी रोगा विचे कहेंगे यार बारे नाउटन तो यार सेम मा एसी मिलान मा गजागेरे गजादमाजी भी पिचे जा रे काफू ने मार्डिनी रो ये चे कहेंगे यार लगा रो कैसे ने मेजोरे इटली में का पिचे निरा तुझा मुड़ कू वे पिचे बारे कौन सा कुएं ले ကွင်းလေလူလေးဦးမှာလက်ဖြားကာလအောင်ကောင်းမွန်သူတွေကြီးပဲရွေးချယ်ခံခဲ့ရပါတယ်။ကွင်းလေခန်းစင်းနဲ့အထိုင်ကွင်းလေလူနေရာမှာဘိုင်ယန်မြူးနစ်ကစားသမားကြီးလိုသားမာတီယက်စ်နဲ့ဘရာဇီးလိုနာကွင်းလေလူဇာဗီဟာနဲ့ဒက်စတိုကရွေးချယ်ခံခဲ့ရပါတယ်။ကွင်းလေတိုက်စစ်နေရာမှာတော့ပလဲနယ်လို့နာမည်ပြောင်းပေးခြင်းခံခဲ့ရတယ်။ဘရာဇီးရဲ့ကနဝင်ကစားသမားကြီးပီလီနဲ့မကြာသေးခင်ကမှဆုံးပါသွား
အကောင်းဆုံးကစားသမား2ဦးတည်းကတဦးဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုရှိနေခဲ့ပြီးညတော်မှန်တိုက်စစ်မှာတော့ကျန်ကစားသမား2ဦးဖြစ်တဲ့လီယိုနယ်မက်ဆီကရွေးချယ်ခံခဲ့ရပါတယ်ဒီကစားသမား2ဦးကတော့လုံးဝကိုရွေးချယ်သွားရမယ့်ကစားသမား2ဦးပဲဖြစ်ပါတယ်အထောင်တိုက်စစ်မှုနေရာမှာတော့ရီယယ်မက်ဒရစ်ဘာစီလိုနာနဲ့အင်တာမီလန်အသင်းတို့မှကစားခဲ့ပြီးဘရာဇီးအသင်းတို့ရဲ့ကနဝင်ကစားသမားကြီး2ဦးအဖြစ်ပါသတ်မှတ်ခံထားရတဲ့တိုက်စစ်မှုရိုနယ်ဒိုကရွေးချယ်ခံခဲ့ရပြီးအကောင်းဆုံးအထောင်တိုက်စစ်မှုဖြစ်သတ်မှတ်ခံထားရတာဖြစ်ပါတယ်ဟုတ်ကဲ့ပါအခုပြောပြပေးသွားခဲ့တာကတော့ French Football ကနေရွေးချယ်ပေးလိုက်တဲ့ဘလုံးသမိုင်းတစ်လျှောက်အကောင်းဆုံးအသင်းပဲဖြစ်ပါတယ်လူချင်းမင်းတို့အနေနဲ့ရောဘလုံးသမိုင်းတစ်လျှောက်အကောင်းဆုံးအသင်းမှာမိမိတွေးထင်ထားတာနဲ့ရောကိုက်ညီမှုရှိရလားဘယ်ကစားသမားတွေကသမိုင်းတစ်လျှောက်အကောင်းဆုံးအသင်းမှာပါဝင်ဖို့ထိုက်တန်နေမလဲဆိုတာကိုမျှဝေပေးခဲ့ကြပါအောင်လို့တောင်းဆိုချင်ပါတယ်ဗျာ